သည်သခင်ရဲ့ယင်မှာပွင့်တဲ့ပန်းကျွန်ုပ်သည်သခင်ရဲ့ယင်ကနှလုံးခုန်တဲ့ကျွန်ုပ်ကိုအသင်းနဲ့ကိုတော်ရွေးတဲ့အထီးသခင်ရဲ့ဘာကြောင့်များလဲကျွန်ုပ်ကိုသခင်ရှိတော်ခေါ်သွင်းခဲ့ပြီကျွန်ုပ်ကိုသခင်မြတ်တာနဲ့လွှမ်းခြုံစေကျွန်ုပ်ကိုသခင်ရဲ့ယင်မှာထွေးပိုက်ပြီသခင်ရဲ့ဘာကြောင့်များလဲချစ်ဖို့မထိုက်တန်ပင်မဲ့ချင်သူထွေးပွေဖို့မထိုက်ကိုယ်တော်ယေရှု